ောင်ဆောင်တန်းစင်ချင်းများနဲ့အတူကပါကြည့်တယ်ကိုစီပြောရှင်ပြောမြူချခရစ်စမတ်ဆိုတာပြောပွဲတစ်ခုတည်းမဟုတ်ပါလေးနဲ့တည်းအသေးပဲရှိတယ်ဒီလိုချင်းကလာရောက်တိုင်းကဲတဲ့ရှင်ခံစားသေးလေမနာတော့ဘူးမနာတော့ဘူးဝါဟိုပလဲပြီးတော့ပြလိုက်ပါဦးအမလက်မနာတော့ဘူးဝါဖယားတကယ်အမကိုချစ်တယ်ဖယားကအမကိုကျမ်းမာခြင်းပေးတယ်ဖယားတကယ်အမယုံကြည်ခြင်းနဲ့သူ့ကိုခေါ်တဲ့အခါမှာအပြည့်ပေးတယ်အမဘဝရဲ့ကျင်းတဲ့အစိတ်ပိုင်းတွေအားလုံးမှာလည်းယုံကြည်ခြင်းနဲ့ခေါ်ကြည့်ပါယေရှုအမကိုအပြည့်ပေးမှာဖြစ်တယ်Get this shit, you shoot. I'll be that one with one eye.